ခင်မောင်တို့မို့မိတ်မြန်မာဘာသာပြန်ဆိုထားတော့ကျွန်တော်အမေရိကအပိုင်း3 February Key West အုံးမင်တွေကိုလေတိုးတော့တရှဲရှဲတီးတို့မြင်နေသည်တေးတီငှများကတေးဆူနေကြသည်မြူရှင်းနေသည်နှင်းကင်းနေသည်အိမ်တိုင်းဤဝရဏတွေမှာကလထိုင်ကိုစီဖြင့်ဆေးရည်လေရည်ပန်းဖြေနေကြသည်ပန်းတွေဆက်နေရသည်လုံးပွင့်ကြ၏ချီးကြရေးမှာလုံးဝလွတ်လပ်ကြ၏ဒီနေရာသည်တကယ့်နေပံပုံကလေးပဲ key words ဒီကျွန်တော်အားဆွဲမဲ့စေသည်ကျွန်တော်အားပြောင်းလဲပေးလိုက်သည်ကျွန်တော်ထိုနေရာသို့အပြာရောင်ပလီစာကုန်းနှင့်အညူရောင်ဘောင်းမီဝတ်ပြီးရောက်လာခဲ့၏ဘောလစ်တိုက်ထားသောဖက်နှက်အနက်ကိုလည်းစီးထား၏ရောက်စပထမနေ့မှာကျွန်တော်ဒီကုတ်အင်းကြီးကိုချွတ်ပစ်လိုက်သည်ဒုတိယနေ့မှာကင်ဘက်ဖက်နှက်ပြောင်းစီသည်တတိယနေ့မှာဝတ်ထားတာတွေများနေသည်ထင်၍ခရီးသွားအိတ်ထဲပင်ပါလာသောဘောင်းမီတူနှင့်ရှက်အင်းကြီးကိုထုတ်ယူသည်တရက်နှစ်ရက်အကြာတွင်မူမြူရဲထွက်ချိန်မှလွယ်၍ကြံအချိန်များမှဘောင်းမီတူကိုပဲမဝစ်တော့ပဲရေကူးဝစ်စုံနှင်သာနေလိုက်တော့၏။နောက်ဖက်နှက်များနောက်မုတ်စိမွေများကိုပင်မရိပ်ဖဲ့ထားလိုက်သည်။ကျွန်တော်အင်္ဂလိပ်နောက်မှပြားလဲလဲရေကန်ကလေးရှိသည်။အင်္ဂလိပ်ပက်လေမှလည်းဝင်းခတ်ထားသည်။ဝင်းမှာနွယ်ပင်ကလေးတွေခောက်ရမ်းပန်းကလေးတွေတွေ့ကက်ပေါက်နေကြသည်။ရေကန်ကလေးပြီးမှတော့အုံးမင်ကလေးတွေအစီအစီကျဲဆုံစားဒီညချမ်းအချိန်မှရေကန်ကလေးထဲ၌ကျွန်တော်ဗလာချင်း၍ရေကူးသည်ရေကူးလို့အားရပြီဆိုလျင်အိမ်နောက်ပေးမြေကွက်လက်မှဖြက်၍အိမ်ထဲဝင်ပခုံးပေါ်မျက်နှာတုပ်ပေါ်ဝါတင်ဒီဝတ်စုံသည် keywords အဖို့ပြည့်စုံပြီဖြစ်သည် keywords သည်ဂုံတိတ်ခါရှိသောမြို့တော်မဟုတ်ချေသို့သောကိုပိုင်ဟန်ရှိသည်ထိုအချက်ကို keywords စာရေးဆရာ join william ရေးသားသည့်စာအုပ်ကိုဖတ်မိရာမှသိလိုက်ရခြင်းဖြစ်ပါသည်သူရေးသည့်အတိုင်းမှန်ပါ၏ keywords တွင်စိတ်ကူးရင်သမားများရေမျောကန်းတင်များအလုပ်လက်မဲ့များမိခိုကက်ရက်နေသူများနေလွင့်နေသူများစာရေးဆရာများတန်ခါတဲ့များကာရေဘီယံမှရောက်လာသူများမြို့ကြီးများမှဆင်းလာသူများပကြီးဆရာများပင်စင်စားများယရနာတိုက်ရှာဖေးသူများခြံမြေပွဲစားများမှောက်ခိုးသမားများအိမ်ပြေးများငငယ်ရွယ်ရွယ်ချစ်သူဆုံးတွေကလေးများအိုးပြောမကုန်နိုင်အောင်အမျိုးဆုံးရှိနေပါသည်တိန်နှင့်တိန်အတော်ကိုတီးခံနေထိုင်ကြရသည်ဒီအချိန်လေးမျိုးမှာ Key West East Style Key West East Han ပေါ်ထွက်လာရခြင်းဖြစ်ပေသည်Keywords ကသူကိုယ်သူကွန်ချ်သမရနိုင်ငံဟုခေါ်တွင်လေသည်1982ခုနှစ်မှာနေဆက်ကင်းအဖွဲ့ကမြောက်ဖက်သို့ထွက်ရာတစ်ခုတည်းသောအဝေးပြေးလမ်းမကြီးကိုပိတ်ဆို့ပြီးလာသမျှကားများကိုရပ်ခိုင်း၏မူရစ်စေဝါရှာ၏နိုင်ငံသားများကိုရှာ၏ကားရန်ကြီးသည်မြို့ဘက်သို့ပြန်လှည့်ရ၏ Keywords မြို့သူမြို့သားတွေစိတ်ပြတ်ကြရ၏နောက်ဆုံးတွင်သင်္ဘောစိတ်မှကျင်းပသောဒူဒူစီဝေးကြီးကသူကို Keywords American ပြည်တော်စုမှခွဲထက်လိုက်ကြောင်းကြေညာလိုက်၏ထို့ကြောင့်ခုဆိုလျင် keywords မှာဝန်ကြီးချုပ်ရှိနေလေပြီ keywords အလံရှိနေလေပြီရွေးချယ်ထားသောမြို့ကြီးများမှာစေတနာဝန်ထမ်းကောင်စစ်ဝင်များရှိနေလေပြီလေးစိတ်၌ခမားကိုလှိုင်လဲစွာကြိုးစွန်းနေသောဆိုင်းမုတ်ကြီးရှိနေလေပြီသို့သော keywords မြေပုံအောက်ဖက်ပိုင်းကိုလေ့လာကြည့်ရှုလျင်မူ keywords သည်အမေရိကန်ပြည်တော်စုနှင့်ဆက်စပ်လျက်ရှိကြောင်းသိရှိရပါလိမ့်မည်မည်သို့ပင်ဖြစ်စေ keywords အကြောင်းပိုသိလာသည့်အခါအမေရိကန်ပြည်တော်စုနှင့် keywords ဆက်စပ်မှုသည်ပပကလေးတာဖြစ်ကြောင်းသိလာမှာဖြစ်ပါသည်Protesting Christian guy နဲ့ပြည်ပြည်ရေးသမားများမှတဆင့် keywords မှာနေတက်နေကိုသိရပေမည်။ client ဟန်လေးကကျွန်တော်အားလူသားတွေကိုဖန်ဆင်းလိုက်တာပျော်ပျော်ကြီးနေဘူးဗျ။တော့ကဝင်ထုတ်ဝင်ပို့တွေအဖိခံရဖို့မဟုတ်ဘူးဟုပြောခဲ့ဘူးလေသည်။ client ဒီကျွန်တော်ဤအလွန်ဖော်ရည်သောအချိန်မရွေးအစဉ်သင့်ဖြစ်နေတတ်သောအင်ရှင်ဖြစ်၏။တရားဗလာဗန်စားတော့ဆိုင်ပိုင်ရှင်လည်းဖြစ်၏။သူနှင့်သူစနီ Bridget သည်မြို့ဟောင်း Catherine လမ်းမကြီးမှနေထိုင်ကြ၏ထိုလမ်းမပင်အတော်လေးကြောင်ကြသောတနေရာ၌ဆိုင်ငယ်ကလေးတစ်ဆိုင်ဖွင့်ထား၏ခန်းခန်းနားနားဆိုင်မဟုတ်ပါ Clyde ကမူသူ့ဆိုင်ကလေးကိုတော်တော်သဘောကျကြောင်ပြောပြပါသည်ဟုတ်ပါသည်တည့်ရွက်စိစိဆူဆူကလေးသည်ဝူးဝီးဆာဆာအရေးအာဝါဒကောင်းကောင်းထိတ်ဆိတ်ငြိမ်သက်လာသဖြင့်နှစ်ချိုက်စရာတကယ်ကောင်းလှပါ၏ကျွန်တော်အိမ်ခန်းမှာပန်ကားကလေးတက်ဆင်ထားသဖြင့်အဆင်ပြေလှပါသည် keywords မှာခရီးရှည်ကြီးမောင်းနှင်လာရသဖြင့်အချိန်အတော်နောက်ကြမှကျွန်တော်တို့စီရောက်၏ထိုညကငှပြောပင်အောင်မှခင်းထားသောတို့မိသားစုထမင်းစပွဲမှာပင်ကျွန်တော်အားဝင်ရောက်စားစီပါသည်ဤစပွဲသည်ဧည့်သည်များကိုဧည့်ခံသောစပွဲလည်းဖြစ်သည်ကျွန်တော်လိုဧည့်သည်အားတော့တို့ဆိုင်မှာအဝင်လည်းမပြအထွက်လည်းမပြအချိန်မရွေးဝင်တဲ၏ပြန်ထွက်သွားတော့လည်းဒီအတိုင်းပဲတရာဗလာပန်ပန်းတပင်ကြီးကသူတို့ခြံဝင်းကလေးကိုအရေးအာဝါဒပေးထားသည်ကျွန်တော်တို့ညစာစားပြီးဝိုင်းဖွဲ့စကားပြောကြ၏ထိုအချိန်မှာသူတို့ဤခုနှစ်နှစ်အရွယ်သမီးကလေးမာရီနာကဆန်နီယာလေးကျင်နေသည်ကလိုင်ဒီကသူပြောခဲ့သောစကားကိုပင်ထပ်ပြေပြောနေပြန်၏လူသားတွေကိုဖန်ဆင်းလိုက်တာဖျော်ဖျော်နေဖို့ဗျရွတ်တမှုဆိုတာချမ်းသာသူခါတစ်မျိုးပါပဲကျွန်တော်ကတော့ဒီသဘောတရားတွေကိုစူးစမ်းလေ့လာနေတာပဲဗျဒါပေမဲ့ကြာကြာမခံဘူးဗျ
ไม่ตัวละเบะตัวก็ตัวรู้สิ่งนี้มองนั่นดีซาต้าใส่ป่าเวนไปท้าทำยาพิซซี่ยากูยังชาบีขยี้ฉีทรัฟฟูยื้อท่าจังเพียบยาดีตัวรู้อีไปทำมาขยี้ฉีมาคีเวสมาเดสเกนีขยี้ผิดดีเดสเกนีมาตัวรู้เรื่อยๆลูกใจแต่ไม่จ่ายการูไลน่ามีเอาไปหนูยังช่วยตัวจ่ายเปลี่ยนดีทัวร์ยังจีบเลี้ยงยาทัวร์ลูกใจดีทีลูกดีเลยแต่ดันแต่ไม่จ่ายตัวรู้ดีทัวร์มีเงินทำร้านไหนเงินตัวกูจ่ายเปลี่ยนอีทัวร์ไหนเงินในเวลางานยาจังยูชินยัยดีจนเราจะกลายส่งจากไอ้เอ็ดเวนตู้เปียบยาอะไรยาลงทุกเพียงฉันคู่จะน้องกับยังมีพ่อเดชายาเรนตู้รู้เช่าเกดินในยาชูจางอ่างจันตัวไหนมาดีและชีสนี้เนี่ยไอ้น้องมาจากไอ้มาตู้ดีลิซี่ปลุยมุกตมาพี่เคดีและตมาลูกเคดีจางอ่างลูกเคดีชิงลูกตมาลูกเคดีก้าวดีเทนต์มีอากงลูกเคดูพี่ดีตู้บัวขมยามยาดีเป็นเรื่องมาชีเกอีเป็นเรื่องไรดีกาได้ทุไรดีอะค่ะคิวเอสแกนจีบอกเช่าลารมีหูเปียบยาอีขมย่าที่มาตุยอะไรซ้อจงยาวลากันดูกูจะอยากให้น้องอ่ะสิแล้วเนี่ยยาวลาจาระเว้ยฉันเอาเลยไอ้ดีใจลงเอเดนเนี่ยเสียแล้วก็ยาวขยับบ่อยาฉันเอารู้ดีกลายดีอีสั่นลีกลีเพียงแต่โมจิอันนี้จะไหวมาเช่นพิ้งนี่แค่ใจดีสั่นลีกลีมาสักอาลงกลางลาดเพียงยืดด้วยมาตัวลานในใจตัวลีมันจะมีกูจะพิ้งแค่ดีจีพีสเปนแต่โมพิ้งตุยอ่ะจ้าแกเดชวิลชาปุ่ยเดชจังที่พี่มาจะน้องจีเกบุ้ยฉันเอาบ่าสิละกงยังชาบีคุยนึกเอาในดูเช่นทุ่งลาเกล้าบ่า学校的鸟是在外面摇摆的，来嘛都往那里，稍微矮点的时候，怎么都摇得卡，冻在草心里面在那里哩，就那都随便多了呗。兰弟弟是奥那伊拉那牛小鸭的老古老弟，查达里木老来老鸭的，老的鸟老大，奶奶鸟就比伊，都到一股卡人土地，查的鸟老阿老牛就看上白来比皮。我伊那可能那白是的阿爸，他们嫌我多赚的呗，都嘛嫌我个伢少人死的。瑞吉家来先等片那边，今朝把家外留落来，等每路片买来的鸡肉下马包边，都别个面端麻烦嘞。今朝先咱们茶杯，先咱们来摆的。一边，别个买片片包，看着看伢来包，马杯要路陪包门，面对奶奶妈妈好呗。哎，本来来买的苦肉糕那边，哪一没路不？本来买都买哪一些茶杯茶杯，怕来的啦。第一呢，伢的乌路包边，他话的呢，看伢家妈怕不会啥马没路不？搞空是不？想问你嘞，都某个说完事都没了解你的，来的没打住的，老老实实变来没出家的吧？三个月变成都车不稳，奖金你咋办？都都车买来不买拉米，爱得买对，直接变成吃拉米便宜。你都变便宜，变来几个肉，来的那 bridges 毛难过，牛油喷洒差比便宜，真老对你吧的？都的 keywords 转刚差价没么好吧？你啥的包的 keywords 都那样牛奶老话三斤买便宜吧？คีย์เวิร์ดที่มีหลังคันกันยาดีหัวหน้าแทนที่กันยาดีสีบาปยากันเนี่ยส่งกันยาดีรูอันยาคีย์เวิร์ดมาลุ้นถอดตัวใจเช่นนี้ชาวพุทธบาปยาเสลี่ยขมยาเล็บแผ่นหนุ่มยาสีบาปเขยใจเล็บด้วยกงจะเล่าพี่นี่เลยบีเล็บยูบยองงานนี้จ้ามาเล็บกงกูดีอันลูกแต่ยามเมื่อวันอันลูกพี่ทางกูอยากคนในเส้นหนุ่มยาเล่าการทุบยันจีนยาเขยแต่เมื่อจีอันนี้ถวายมาจังสีนี้ดีต่อเล็บอุจิมยากามูกับบ้านเล็กที่เดียมยาผู้ขนาดผิวเส้นหัวสาวไปแต่แยบพี่นี้ดีจะในที่เลี้ยวจีนยาได้มาหรอไปจอดเลี้ยวจีกาจะมูทุจัยเลี้ยงกระดูกนี้หูเล็กขนาดนี้อลงจีตัวพี่ยูเชนเนี่ยเท่าแค่เชื่อเชนเนี่ยมาดูการลุยยาโกหวานมิวซาตาวเขยจะน่าทุเลี้ยวจีกูมีอาจว่าเทนจีมีทุจังจะพูดจริงจังยาวมาตัวกูเท่าจีเอ็นตัวนี้อาตัวตัวเขยตัวโตตัวมีชีวิตตัวนี้ไทยแต่ยานี้ยามอยู่ตัวยาวตัวเลี้ยมีหูรอมเทมีแต่ในยาเรื่องเชียร์มีงาบยาอะไรตัวยาวตัวบุมยาบาดีเกี่ยวกับคีย์เวิร์ดเรื่องเป็นดูเรื่องที่อาจารย์ได้ทราบดันนี้คีย์เวิร์ดที่ยืดสักแค่มิวนี่ต่อจากที่เคยได้ดีชักคือยืดไม่ใช่หรอเลือดรูปเป็นยืดตาเรื่องก็เปลี่ยนตัวจีบีแต่ส่วนสิ่งที่กามูสิ่งแก่ตัวใหม่เหล่ามาที่ยงตมาสิ่งนี้จะได้ยี่ยามาทั่วเลยสิ่งอ่อนยามาสิ่งที่เป็นอย่างผสมสิ่งยามที่เป็นตัวรู้อะไรจะลาที่ก็เปลี่ยนตัวมาที่จะได้ยี่แล้วเราจะมาเราผสมสิ่งยามด้วยส่วนที่ยามไม่ใช่ดีบ้าตัวโตฟลอริดาเป็นเลี้ยงกุ้งมาเหมียวบาลาโตใช้ผิวอีเดมีออจามยาจังยืนยันผู้พิจารณาดีทุจังผสมใจยาด้วยมาจากกุ้งมาเป็นสูงสี่สิบหลานนั่นเองผสมใจพันลิมยาดีสตอจอนประตูช่วยจังพันลิจาดีทุจังคีย์เวิร์ดมาใช้วันจากยาสูรุคีย์เวิร์ดปิดใช้การเล่าตาสีรอยทุใช้การเรียนจะคู่ดันเดมอมยาใช้เกษตรเจ้าชายเจเปียนทัศน์ลูกบ้านส่งส่งจีนิจาเจเจวันจันใช้การเลี้ยงหูตาสูจ้าบาจูเช่นจวนจันใช้การเลี้ยงกุ้งวิบัสก์ขอโอชูยีพูดว่ามีการหาเดาสาวลุยที่มามีการสาวต้องใส่ลงเงินเสียมีการเลือดเลี้ยงปีจีนในใจดีตัวดีคีย์เวิร์ดกู
Florida PL, Johnson Nijadi. Tajang, Mududuga, Simicom Nijai. Pazai Yama, Bowman Layout, Sataja Dunyale, Buldozaji Mia Yala Damla, so the suing sapien, Majakana, the Milavian, Tijibi, Sajaya, Taujaya, the sui. Clyde Jabiado, Pazai Mia, Jown and Paddy. May Marie, Ma, Tori, Nelly. Pazai, me, Pukamli, Chicago, Geno, since I may eat. Geno, the keywords of Choi, a pray, say Google, the Wobami, the Lushi Badi. Together, keywords, my yinny machido, silly long and machido, late dream machido, bazoonry machido, tojang, keywords, the Kabalaki, them yabe, layarami pity. February, Lara, Marvin, Kabalaki, there, Osula yaw la daddy. Through the outdanza door, Sagalon, which I need tato, t-shirt, with hajai, Miazu mange, jai, Jet ning and mooney daddy, Jemubu gale alone ready. To my yada jade or jungly boring, yes, I mount the ajoshi. Juven Lama Jibo Ma, Jamubi, Nidika Pakube, Ugam de Yui. Leja, leja, leja di Bama, yes, I decide not the Jabashi name me P.E. Jenuvi, the outdoor to Gajano, a Japiake Bully. Igababo Rangano, the Kabaleki, the Mia, Lam Bianya Dunya, and now so Lupia Badi. Janoboa Kamyamia, Lam Bian Kangayabu Badi. Dodo, Jaku Kiwa Stremu, a long gender no Osumia Jarin, Jano Kangu Niadibua, Shamni Yababi. Lunsi Gazunya Nado, Bea Food Pot, Hug Breed, Agri Rooster, Sloppy Chu, Sadi Pazai Yama, Tayana Tato, Maybe Ma, the Nai Lautuani like Chemadi, Nyabio Jadlu, Yoanino, Music Gisabin, Chilimi, Temai, Sloppy Juga, Hemingway, a Jason Pazai, to Rajanoti by Tame, Hemingway Rukidonga, Yinsani, Singing Ejan or Lanangli, the Kuma, Dishigedi, Tosia Yinsaima, Heavy Matter, to Ramshidi. ၎င်းအပြင်၆ပေရှိစတူဒီယိုစပီကာမျိုးကြီးတွေလည်းမရှိသေး။နောက်ပြောင်းကြည့်ကြတဲ့တော့ရီဝီဝီမျိုးသမီးငယ်ကလေးတယောက်ကကျွန်တော်အားတီဗီထဲမှာမြင်မှုနေတဲ့ပြင်မမိသွားကလာနှုတ်ဆက်ပါသည်။သူကလေးဒီချီကာဂိုမှလာသူဖြစ်သည်။သူကလေးကဟိုင်းချိုလီကျမမော်ဒီလေးဟုအတန်ကြဲကြဲပြောရင်းစလော့ပီဂျိုးပါဆိုင်နဲ့ဆွဲခေါ်သွားပါတော့သည်။ဆိုင်ထဲမှာအလွန်မင်းစုညံနေတဲ့ပြင်သူကလေးပြောနေသည်များကိုဖားတစ
လိုက်သည်တောက်စရာအတွက်သူကလေးကကျွန်တော်အပေါ်ဘာတစ်ခုမှထထိုက်တန်တန်မပြုတ်လို့ရသေးပါသို့တော့ကျွန်တော်ကသူကလေးတစ်ဖက်သို့လှည့်နေခိုင်းမှအသားကလေးလစ်ထွက်ခဲ့သည်မော်လီရေမိန်းကလေးကိုမဆန့်ကျင်လိုပါဘူးကွယ်ဒါပေမဲ့ပြောစရာဆိုတာပါလေတို့နှစ်ယောက်အမြင်ချင်းတူကြမယ်မထင်ပါဘူးဒါကြောင့်မှနေကြချင်းမျိုးဆိုလျင်မယ်လိုဒီပန်းညံကိုကျွန်တော်ရှောင်ပါသည်အမှန်တော့နေကြချင်းဒီဘယ်နေရာမှကြည့်ကြည့်လှပပါသည်စိတ်ညင်သောဝင်းကျင်မျိုးမှကြည်ရလျင်ပို၍ပို၍လှပနေပါသေးသည်မယ်လိုဒီပန်းညံကတော့အလွန်ရှုပ်ထွေးစူညံသောနေရာဖြစ်၏ကြာနေ၏အလှကိုပြပြဝဝမခံစားရသောနေရာဖြစ်၏ကီးဝတ်တို့တောင်ရောက်လည်ပဲကြသူများအနေဖြင့်အများလို့တို့လိုက်လုံနိုင်မှသာလည်ပဲအကျိုးနဲ့သည်ဟုပြောရမှာဖြစ်ပါသည်ကလိုက်ဒီပြောသလိုပဲကျွန်တော်သည်တောကမှန်သည်များခွာချပြီးပြောကြည့်နေကြည့်ပါ၏သို့တော်နေကြည့်မရပါတလားကြလာသည့်အထည်တောကတွေအားကျွန်တော်ရောက်နေသောနေမှန်ပုံကလေးမှအပြည့်အပိုင်ပြေးထွက်မသွားကြသေးပါတကယ်တော့ကျွန်တော်သည်အရာရာကိုကြိုတင်ပြင်ဆင်ထက်သူဖြစ်သည်သို့တော်ကီးဝတ်တို့ရောက်သည့်အခါကောင်းသောအကျင့်ကလေးများကြောက်ချင်သလိုဖြစ်သွားတော်သည်အပူတွေရော့သွားတယ်လို့လို့တောကတွေမြင့်နေတယ်လို့လို့တခါတည်းရမှာနက်ဖြန်အတွက်မပြောနဲ့နောက်တစ်နာရီအတွက်ပင်မတွေးမိညာအိတ်လင်းလေးလေးညင်းလေးတွေလွတ်လပ်လပ်ဝင်ထွက်နိုင်မှုတကားတွေအကုန်ဖွင့်ထား၏အာယုံမချင်းခင်မှာစက်တော်နံကြရ၏အဖြူအနက်ချာကြောင်ကလေးကချမ်းစည်းရိုးကိုခုံကျော်၍ကျွန်တော်အခန်းထဲဝင်လာ၏အဝေးမှပြန့်လွင်လာသောကားတံတွေကြားနေရသည်တင်းမောခုံပေါင်းတံတွေကြားနေရ၏နက်နက်စောစောမှပေါ်ထွက်လာသည့်အတန်များကိုကျွန်တော်နားထောင်၏ကြလာသည့်အခါနှစ်ပေါင်းများစွာမလုပ်ခဲ့တော့အလုပ်တစ်ခုကိုကျွန်တော်လုပ်လာမိ၏။ရင်းကားအရာထဲမှပြန်ရိပ်ခွေနေလိုက်ခြင်းပင်ဖြစ်၏။တခါတရံကျွန်တော်နနက်၈နာရီ၉နာရီလောက်မှအရာမှနိုးသည်။ကော်ဖီတောက်သည်။ပြီးလျင်သတင်းစာရွေးရန်မစ္စတာဘောလဒါစီသို့ထွက်လာခဲ့သည်။သတင်းစာအစုံရနိုင်သောနေရာသည်မြို့တစ်မြို့၏အစင်တစားတစ်ခုပင်ဖြစ်သည်။ဘောလဒါနှင့်သားများဆိုင်သည့်အမေရိကန်သတင်းစာ၊ဥရောပသတင်းစာ၊သတင်းစာအစုံရနိုင်သောနေရာဖြစ်၏။၎င်းအပြင်ရာသီဆုံမဂ္ဂဇင်းများခင်းထားသည့်စင်တွင်ဥယျာဉ်ဆိုင်ပြူရေးဆိုင်ရာစာအုပ်များဇာတို့ပန်းတို့စာအုပ်များ keywords စာရေးဆရာများရေးသားကြသည့်စာအုပ်များဖြင့်ပြည့်နှက်နေသည်ဒီဆိုင်တွင်ဝင်ပြီးစာစုံဖတ်လိုက်ရသည့်နနက်ခင်းသည်ကျွန်တော်အားနေကောင်းတစ်နေ့ကိုပြုတ်ပေးလိုက်သည့်နနက်ခင်းပင်ဖြစ်လေသည်ဘောလဒါဤသားအာမာလီယွန်တီဘောလဒါသည် keywords ဤဇာတိသားဖြစ်သည်လူကြီးလူကောင်းဆန်ဤတမနက်မှာကျွန်တော်ကသူ့မိသားစုအကြောင်းဆက်စုကြည့်မိ၏ထိုအခါသူကမျိုးနွယ်အစမှစ၍ပြောပြ၏ကျွန်တော်အဖိုးကကင်ရီကျွန်းအရောက်လာတာဗျ
ตูดิโอยาวลาเจโนะดีมาซิลิลงงานในท้องชิชินีเจมบอพวกซิลิลงงานมาเนี่ยจีโจเมพวารอจูบาพี่พี่เต็มอยู่ว่าเส้นตะเคียนดูเบเอพวาตัวช้อนเลยพี่พี่อาท้องกุยันนะเสียคนละคนเลยมาสาวใส่ในสีแดงซาทองเลยอันเด็ดเฮมิวิฮะพักเตยบอบยาแต่ในรอตัวจะนอนผิวนิวยอร์กทูตเรนจำไปมาบุเจมบี The Time No The World No The Harriet Pion No บอบยาไอ้ดีเตรนจำลงงานฮะไอ้ดีอาซาลาเบลูกย้อนไหนเนี่ยเฮมิวิเอลูเซนเอาพี่จีบินพี่ลาเรเบียวจ้าบาจูเตรนจำเรียวท่านเนี่ยปุ๊บไปเลยน้องเนี่ยน้องจำมาแพ้อะไรเปล่าฮาริแกมูนายจำยท่านลุ้นเซนตาเลยท่านกูอยากต้องจะงานกูเนี่ยที่สุบาร์เพียร์ดอเจ้าใครเนี่ยรู้ยาโรงงานอะไรเอามีอะไรรอเตรนจำเล่มลูกเชียวทีรอดีมาเตรนจำทำในยังจู้ซาลาราบอบยาเพียร์เปลี่ยนยาเรียวจะนอนอยู่อะไรบอปกมันพ่อเตรีกูเซนเปลี่ยนลาจีเอาเลยคือใส่ซองยาละเปဒီမှာရှိနေတဲ့တကြီးရွယ်တွေကိုဘာလဲဒါဆိုတာဘယ်သူလဲလို့ခင်ဗျားသွားမေးကြည့်ပါလားကျွန်တော်ဖေချောင်းပြောပြကြပါလိမ့်မယ်ဗျာတင်နေစီဝီလျံဆိုတဲ့လူကြီးကကျွန်တော်တို့ဆိုင်မှာနယူးယောက်တိုင်းယူတယ်သူကိုယ်တိုင်မလာဘူးသူတပည့်ကလာယူတယ်ဒါပေမဲ့ဒီဝီလျံဆိုတဲ့လူကြီးကသူများတွေလို့တပတ်စာကြိုပြီးသတင်းစာပုံပေးဘူးငါဝီလျံပဲကြိုပေးစရာမလိုဘူးလို့များထင်နေသလားမသိပါဘူးဗျာသူကမပေးတော့အဖေကသူတပည့်ကိုဝမ်းနေပါတယ်ကျွန်တော်တို့သတင်းစာရောင်းလို့ကုန်သွားပါပြီလို့ပြောလိုက်ရောအဲ့လိုပြောလိုက်မှဝီလျံဆိုတဲ့လူကြီးကကားနဲ့ပေါက်ချလာတာသူဆိုင်ထဲဝင်လာပြီးလှုပ်ဆံမှာကောင်နာနောက်မှာသတင်းစာတွေရှိတယ်ဆိုတာကျွန်တော်သိနေပါတယ်လို့ပြောတယ်ဗျ။ဖေကလည်းပြတ်တယ်။အဲ့ဒီသတင်းစာတွေကဝယ်ထားပြီးသားတွေပိုက်ဆံလည်းပေးထားပြီးကြပြီလို့ပြန်ပြောလိုက်တာပေါ့။ဒီမှာရင်သူကကျုပ်တင်းနေစီဝီထင်ပါတယ်ဗျာတဲ့။အဲ့တော့ဖေကတော့ပပနဲ့ခမရ Jesus Christ ဖြစ်နေရင်လဲကျုပ်ကဒီတိုင်းပြောနေမှာပဲလို့စော်ထည့်လိုက်ရော။ဒါတွေကကျွန်တော်မျက်မြင်ကိုတွေ့တယ်ပေါ့။အဖေကလူလဲတန်နဲ့စိတ်လဲမြန်နဲ့။ဒါထက်ခမရ Hemingway ကိုရောမှတ်မိသေးလား။မှတ်မိရပါဗျာ။သူ channel မှာရေကူးကန်တစ်ခုရှိရယ်ကျွန်တော်တော်တော်ကူးတယ် John နဲ့ Patrick တို့ကိုလည်းသူတို့ငယ်ငယ်ကလေးတွေအားသိတယ် Patrick က keywords ကိုပြန်လာသေးတယ်ဗျဒါပေမဲ့ကျွန်တော်တို့ဘက်ရောက်မလာဘူးအေးဗျ keywords ရဲ့အကောင်းဆုံးချက်ကတော့အောင်မြင်တဲ့လူတွေလာနိုင်တယ်ပန်းဖြစ်နိုင်တယ်ဆန္ဒရှိတာမှန်တယ်ဗျအကုန်လုံးနိုင်တယ် Mr. Bolada က first to e စာနန်းတော်ကုံစုံဆိုင်ပြီးလျင်သူ့တင်စာအလောက်က keywords မှာဒုတိယတက်တန်းအရှိဆုံးဟူယူဆထားသည် first to e ကုံစုံဆိုင်သည်တက်တန်း80ရှိခဲ့ပြီဖြစ်သည်တကယ်တော့တက်တန်းထူလာသော keywords လိုနေရာမျိုးမှာအနည်း80ဟုသည်တခိခုပင်ပြောနိုင်ပါ၏သူကဆက်ပြေးပြောပြန်သည်ရာဇီဝတ်လူကလွဲပြီးကျွန်တော်အားလုံးပြောင်းပြစ်လိုက်ကြပြီဗျကျွန်တော်တို့ရဲ့ keywords ကမျိုးငယ်လေးမဟုတ်တော့ဘူးခမရကန်းချီကိုစပင်းစီးသွားစပင်းကိုတရက်နှစ်ရက်လောက်ကန်းချီမှာပြစ်ထားခဲ့ဒူမှယူမသွားဘူးလွန်ခဲ့တဲ့နှစ်ကကျွန်တော်ဆိုင်ရှိပါတယ်စပင်းငါးကြီးခိုးခံလိုက်ရတယ်အေးလေဘာဖြစ်ဖြစ်ကျွန်တော်တို့ကတော့ဒီမှာနေနေကြဆဲပါပဲဗျာသူဒီပို့လိုက်သောမဂ္ဂဇင်းတုံများကိုဖောက်နေသည့်သူသားအန်တိုနီဘက်ကိုလှည့်ကြည့်ပြီးခေါင်းတဆက်ဆက်ညှိနေလေသည်အတော်လေးကြမှကျွန်တော်တို့ကဒီမှာနေဖို့လို့ဖြစ်လာကြတာထင်ပါရဲ့ဗျာဟုရေရွတ်လိုက်၏ကျွန်တော်ကခီးဝက်ဆီတမိုင်းကိုမြင်ခဲ့ရသူပါလူတော်လူကောင်းတော်တော်များများကိုလည်းသိပါတယ်ဥပမာဂျွန်ဟာဆေးတို့အဲလစ်ဘတ်ဘစ်ရှော့တို့ရစ်ချက်ဝီလ်ဘာတို့လိုပုဂ္ဂိုလ်တွေပေါ့သူတို့တွေဟာကျွန်တော်ဖောက်တည်ဤတွေပါပဲဒါထက်နယူးယောက်တိုင်းဖတ်သူတွေကတပတ်စာငွေကြိုပေးထားရမယ်ဆိုတာကိုရောသဘောတူလက်ခံကြရဲ့လားဟာသဘောတူကြပါတယ်လက်ခံကြပါတယ်မစ္စတာဘောလန်ဒါသည် keywords တွေအလုပ်တစ်ခုကိုမှန်မှန်နဲ့ဆွဆွဲမြမြဲလုပ်သူဟုကျွန်တော်ထင်မိသည်တကယ်တော့ keywords ကလူများစုမှာဟုတ်ဟုတ်ဟဟပြောစရာမရှိကြသူတို့အလုပ်ကိုင်းကဟိုဟာလိုလိုဒီဟာလိုလိုရှင်းတို့ပြောလိုက်သဖြင့်သူတို့တွေသည်ချီးကျူးစရာကောင်းသူများမဟုတ်ကြတော့ဟုမထင်လိုက်စေလိုပါကျွန်တော်ဒီရင်ငုံသမားကြီးဒေါ်ကိုတွေ့ခဲ့ရသည်သူဒီဘယ်တော့မှအင်ကြီးမဝက်လက်မှာဘာအကအကွဲမှမပါဘဲခဏန်းကောင်များကိုဖမ်းနိုင်သူဖြစ်၏ကနန်းတကောင်သည်လူတယောက်၏လက်ချောင်းများကိုညှက်ဖြတ်ပစ်နိုင်သည်မဟုတ်ပါလားသို့တော်တော်မှာလက်ချောင်းအစုံလင်းရှိနေပါ၏ကျွန်တော်နှင့်တီကျွမ်းခင်မင်းမီနာကိုသူကိုယ်တိုင်ပြုလုပ်ထားသောကျူရွတ်အုတ်ထုတ်လှလှကလေးတစ်လုံးကိုလက်ဆောင်ပေးသူထရေးကမူငယ်စဉ်ကပင်လယ်ပြင်မှာစွန့်စားသွားလာခဲ့ပြီးလူရိုင်းများနှင့်ဆက်သွယ်ဖို့ keywords မှထွက်ခွာသွားသူဖြစ်သည်သူ့အလုပ်အကိုင်းအကြောင်းမင်းမြန်ကြည့်ရာသူကကျုပ်ကတခိုးဗျခိုးရာဟာယာယီကစားပွဲတစ်မျိုးပေါ့ဗျာကာရိုလိုင်းနားမှာအေးအေးဆေးဆေးနဲ့တတိယငယ်နေထိုင်တဲ့လူကြီးလူကောင်းတို့စီအငွေတွေကိုကျုပ်တိုက်ယူခဲ့တယ်။အခုဒီမှာပြန်ရောက်နေပြီလေဗျ။အုတ်ထုတ်လို့ရောင်းနေ။အဲနောက်ပြီးကျုပ်လှုပ်ချင်တာလေလှုပ်နေတယ်ဗျ။ပြပြလေးသည်။နာမည်မဲ့လင်မယားနှစ်ယောက်နဲ့လည်းတွေ့ဆုံခဲ့ရသည်။ဘာလုံးမှမလုပ်ကြတော့လင်မယားဖြစ်၏။သူတို့လင်မယားသည်တင်မောစိတ်တွင်လေပေါ်၌နေထိုင်ကြသည်။အစားအစာလိုလျင်အမီးဝါ၅ဖန်းထွက်ကြသည်။သူတို့အတွက်ငွေကြေးမလို့လူဒီဆိုရင်နိုင်အတော်ကြာငါဖန့်ဤရလာသည့်ငါများကိုစိတ်ကမ်းမှချရောင်းဤကဲရီပေါင်းဖော်များနှင့်တွေ့ဆုံခြင်းစိတ်ဖြစ်လာလျင်ကမ်းခြေမှာဂိုက်ရအနှဲငယ်ကွာဝေးသောခရစ်စမတ်တစ်ပင်ကျွန်းကိုသွားကြသည်ထိုကျွန်းပေါ်တွင်သူတို့လင်များလိုစိတ်လွတ်ကိုယ်လွတ်သမားများကြီးဆုနေထိုင်ကြသည်ရှိတာကိုမျှဝေစားတော့ကြဤခ
Christmas ပင်ကျွန်းအပေါ်ရှိဖော်များနေနိုင်နေသူတို့လင်မယားကလုံလဝရိယာပိုးရှိသည်အလုတ်ကြိုစားလုပ်ကြသေးသည်ဟုပြောရမည်ဖြစ်သည်တွေ့ဆုံခဲ့ရသည်များထဲမှာခြေစလုံးအိမ်နိုင်သမားကြီးဒေးကတ်မင်းသည်အတော်ဆုံးဖြစ်၏စကားပြောရာတွင်ညင်သာသိမ့်မွေ့၏ကျင်နာရသည့်ညလုံးအဆုံရှိ၏ခေါင်းကြီးကတော့အတော်ကိုပြောင်းနေ၏မုန်းစိမ်မွေရာရင်ဘက်အလဲလောက်ထိရှိ၏အစတော့သူ့ကိုကျွန်တော်ကပင်လယ်ပြောကြည့်ဟုထင်မှတ်ခဲ့သည်အဘယ်ကြောင့်ဆိုတော့ Pacific သမုဒ္ဒရာကြီးထဲမှာသင်္ဘောဖြင့်တကူတည်းရွက်တိုက်ခဲ့သူဘော်နီယိုကျွန်းမှာအများဆုံးနေထိုင်ခဲ့သူအဖြစ်ကြားထားရပေတကူသူကကျွန်တော်အားပင်လယ်ရှုခင်းပကြီးပုံအချို့နှင့်တောင်ပိုင်းပင်လယ်ရှိကျွန်းသားများ၏ပကြီးများကိုပြ၏ထို့အခါသူအားကျွန်တော်ကပကြီးစရာတစ်ယောက်ဖြစ်ပြောင်းမြင်လိုက်သည်တညမှာသူကသူ့စပိန်ပေါ်ကျက်စင်သားဟင်ဦးတည်ထားသည့်မိဖို့ကိုတင်ပြီးကျွန်တော်တဲခုနေထိုင်ရာကလိုက်ဒီနှင့်ဘရစ်ဂျစ်တို့၏စားတောက်ဆိုင်ပေါ်သို့ပောက်ချလာသည်ထို့ညကကျွန်တော်စားလိုက်ရသောကျက်စင်သားဟင်သည် Key West မှာစားဖူးသမျှတွင်အကောင်းဆုံးဖြစ်ပေတော့သည်သူသည်တကယ်ဟင်းချက်ကောင်းလာသောစပူမှုကြီးတစ်ဦးလည်းဖြစ်ပါသည်ထိုညမှာပင်သူတရောထိုးသည်သူဇနီးကျော်ဟယ်လီကတချင်းဆို၏တကယ်လိုက်ဖက်သည့်ဇနီးမောင်နှံဖြစ်ပေသည်ထိုအချိန်မှာသူတို့၏သုံးနှစ်အရွယ်သမီးကလေးအော်ရိုဒါကရေကန်ထဲမှရေကူးနေ၏တလာခွေအရွယ်ကလေးငယ်ကလေးခရစ်စင်ကဟယ်လီရင်ခွင်ထဲမှအိပ်ပျော်နေသည်ထိုညသည်လုံးဝပြည့်ပြည့်စုံသောညဖြစ်သွားလေတော့သည်ဂီတနားထောင်ရတာအယတာရှိလာ၏စကားပြောရတာအဆင်ပြေလာ၏